မင်္ဂလာပါရှင်။ကျောင်းမင်းမြို့နယ်ထဲကပြည်သူတပေါင်းကျော်ဟာစစ်တပ်ရဲ့အရက်တားတွေပေါ်ကျူးလွန်မှုကိုကန့်ကွက်ဆန္ဒပြခဲ့ကြပါတယ်။ပြည်လဲရုပ်သိမ်းပြီးလို့ကြေညာထားတဲ့နယ်မြေရှင်းလင်းရေးစစ်ဆင်ရေးကိုရခိုင်ပြည်နယ်ရတေးတောင်မှာစစ်တပ်ကစတင်လိုက်တဲ့အတွက်အရက်တားတွေထောင်းနေချီပြီးထွက်ပြေးနေကြရပါတယ်။ ငင်းချင်းရင်နဲ့2008ပြည့်အချိန်ကဥပဒေဟာအပြန်အလှန်အကျိုးတက်ရောက်နေတဲ့အတွက်ငင်းချင်းရေးကိုရရှိမှ2008ပြည့်အချိန်ကဥပဒေပြင်ဆင်နိုင်မယ်လို့ကချင်ပြည်နယ်ဝန်ကြီးချုပ်ကပြောပါတယ်။ရှမ်းပြည်မြောက်ပိုင်းကြောင်မဲမြို့နယ်အတွင်းကပြည်သူတပေါင်းနီးပါးဟာတရားမျှတမှုရရှိရေးအတွက်အရက်သားကိုတပ်ဖြတ်တဲ့တပ်မတော်ကိုလမ်းလျှောက်ဆန္ဒပြခဲ့ကြပါတယ်။ ဇွန်လ26ရက်နေ့မနက်ပိုင်းကမြို့ပြင်မှာရှိတဲ့ဖုန်ကြီးကျောင်းတစ်ကျောင်းမှာစုဝေးပြီးမြို့ထဲကိုလမ်းလျှောက်ဆန္ဒပြခဲ့တာပါ။ကျောင်းမဲမြို့အဝင်မှာအင်အား120ခန့်ရှိတဲ့ရဲတပ်ဖွဲ့ကတားဆီးပေမဲ့နှစ်ဖက်ဆွေးနွေးကြပြီးရဲတပ်ဖွဲ့ဖက်ကမြို့ထဲဝင်ခွင့်ပြုခဲ့ပါတယ်။ဒီဘောမြို့အခြေစိုက်ခလာရ29ကကျောင်းမဲမြို့နယ်ဟိုက်ဂွေနယ်ပန်းလော့ကျေးရွာအုပ်စုအတွင်းတွားရ
Sitaga, Yane Kerelu, Didakanria, Piovare, Erina, Tumro de Demon Bianja Yepuga, Sanabia Wego, Usandu Tongyago, a ye you melo, Topia Mare, Tumro Topian Chago, Shambi Dren, Lumu Uposidiga, Ganguazan, Topian Kevare. Did it ingoro, Shantan knows in the Dentanaga, Pipu Tarapipare. Yeti dam yu nema, Sisay Salon Nibilo, Tamdoga, Genya Libare, Sisay Neminaga, Dirakan Don't Honamene, O in Sunqua, Tupini Jayabare. Yeti dam yu ne, Tiswe Jiwa, Andazi Jiwane, Chowdan Jiwa the Wago, Solala, Sachawian Niani, Satin Biro, Sisay Bilo Bilo, Tamdoga, any Nimare, the Din Topia Mare. This is the young sister in the Midawaga, Dirakan, don't hold her money. Yet they don't move about way. Sitting mune, Bilu Yago, Topini Jayabare. So my last Satoyania so in lay, yet they don't mune, Tinkali Jiwa Nama to bark at Taipuja. You are not a chote so. Dayayashi Murida, she care elo, Topila to Uga Piovare. Yet they don't mune, Jotan Jiwa Natawago, Damroga, sister in low melo, Sola Nasali Yenia, Topia Pimale. Jotan you are Pawe. Ninaga, your Amya Biaga, Dirakan, Taunachi, Topi Kayabare. A utopian chago, Pine Suyaga, Sola Nasa Chowian Nima, Bill and Yotan Kabi, Sola Sachowian Nimaro, Dumdoga, Sisayego, Satin Pilo Nidale Pipare, Didinguro, Narangara the Dintanara, Pipu Tara Pipare. Kitchen amused me, Yasio, Tainagane, Asha, the Yamiata Mune, Lu Queen of Puerto Pupambi, the Yamiata Mugu Sharp Witches, Sure, a sink has at the Sango, Topian Kebare. A sink has at Emma, Natasa de Kunin no pine, Kitchen, Shampi Miabindu, my Picare, Lu Queen Chupamuri Tega, the Yango, Timbu, Jupankere, Pierre Drigo, a diga lila, don't the Tara Pibare. Sit up, Bowen, Lenagan of Possidue, Chopa Muri Tema, Ludamu, Mudemu, Luyamu, Nisan Yemba Murine, Adama, Chognong, Pansi Muri, Pitabi, Diana Lumio Sudu and Nene, Amyazon Jondre Yaragaro, Boma Sakon Delo Corre, Matea Adin, Sutre Mupitello, a seeing Kansatega Subare. Dilo Chopa Mugo, Diamyata Muyao, Josar and Niyama, Adiga Atasigaro. Tumdoye, Tao and Supermu Pedelule, a seeing Kanzaga, don't that tabare. Tabi Mele, Shasha Baba, the Yayango Dimbi, the Yaswiss or Nindare, she carried a dread, Julo Kaya Dure and Nine, no one Yimbe Kayare, a chin name Yumahobe, Diamyata Mugo, Shapwepo, Nilandre Yashi Nindelu, don't that tabare. Diamyata Mugo Yashia, the Niape, Sitane, Lenakan Opposidu, Chopa Murigo, Yondin Suze, a pip bean I all, Pinite Nilandregule. ဒီအစင်ခန်းစားတဲ့မှာဖော်ပြထားပါတယ်အခုအစင်ခန်းစားကဖြစ်ရတဲ့တွေကိုစုစည်းတင်ပြထားတာမဟုတ်ဘဲအရင်မှတ်တမ်းတင်ထားတဲ့ဖြစ်ရတွေထဲကတရားရုံးကတရားဆွဲဆိုဖို့ကြိုးပမ်းခဲ့တဲ့အမှုဖြစ်ရတွေကိုပြန်လည်တုံးထပ်ထားတာဖြစ်ပါ ငင်းချင်ရင်နဲ့2018ခုနှစ်အုပ်ရေဟာအပြန်အလှန်အကျိုးတက်ရောက်နေတဲ့အတွက်ငင်းချင်ရဲ့ရရှိမှတ်တာလေ2018ခုနှစ်ပြင်ဆင်ရေးမှာလဲလှုပ်ဆောင်လာနိုင်မယ်လို့ကချင်ပြည်နယ်ဝန်ကြီးချုပ်ကပြောပါတယ်။ဇွန်လ16ရက်နေ့ကပြုလုပ်တဲ့ကချင်ပြည်နယ်အစိုးရရဲ့တည်င်းစာရှင်းလင်းပွဲမှာတည်င်းမီဒီယာတွေကငင်းချင်ရဲ့ပတ်သက်တဲ့အန်အာရီအစိုးရရဲ့လှုပ်ဆောင်ချက်ကိုမေးမြန်းရမှာဖြေကြားခဲ
အနာရီအစိုးရအနေနဲ့2015ရွေးကောက်ပွဲကတိကဝတ်ဖြစ်တဲ့ငင်းချဲရရရှိအောင်လှုပ်ဆောင်နိုင်ဖို့နဲ့2018ဖြစ်စီပေါ်အခြေခံဥပဒေကိုပြင်ဆင်ဖို့ကြွေးကြော်ခဲ့ပေမဲ့အခုချိန်ထိလှုပ်ဆောင်နိုင်ခြင်းမရှိသေးတဲ့အတွက်သူ့အနေနဲ့အားရကျင်းတဲ့မှုမရှိသေးဘူးလို့လည်းဒေါက်တာခတ်အောင်ကပြောပါတယ်။တဖက်မှာလည်းငင်းချဲရရရှိဖို့အတွက် တမတော်အပါဝင်တက်ဆိုင်ရလက်နက်ကန်အဖွဲ့အစည်းတွေအားလုံးနိုင်ငံချစ်စစ်ကိုအရင်ခံပြီးဆွေးနွေးညှိနှိုင်းမှတာငင်းချင်းရရှိမယ်လို့ကချင်ပြည်နယ်ဝန်ကြီးချုပ်ကဆိုပါတယ်။ငင်းချင်းလုပ်ငန်းစဉ်တွေကိုလက်ရှိအချိန်မှာအန်အေဒီအစိုးရအနေနဲ့ဥဆောင်လှုပ်ဆောင်နေပေမဲ့ပြည်ပခတ်ထဲမှာပါဝင်နေတဲ့တမတော်အပါဝင်တိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းတွေရဲ့ဆွေးနွေးချက်သဘောထားတွေကပုံပြီးအ
ဆက်လိုက်မယ်နော်3အဲ့ဒီနေ့ မြန်မာဘာသာအစီအစဉ်ကတော့တိုင်းသားဘာသာနဲ့ထုတ်လွှင့်ခဲ့တဲ့သတင်းတွေကိုမြန်မာလိုစီစဉ်တင်ဆက်ပေးနေတဲ့အပြင်ထိုင်းမြန်မာနယ်စပ်တရုတ်မြန်မာနယ်စပ်ကသတင်းတွေငင်းချင်ရေးဆွေးနွေးမှုရွှေ့ပြောင်းအလုပ်သမားကိစ္စစီးပွားရေးပညာရေးစီးရေးနိုင်ငံရေးနဲ့နယ်စပ်ဒေသတစ်လျှောက်ကဒုက္ခသည်တွေရဲ့အခြေအနေတွေကိုစဉ်ဆက်မပြတ်တင်ဆက်ပေးနေတာပါ ဒီလိုပဲကချင်ဘာသာကိုရောကချင်နီးစ်ဂရုပ်၊ကယားဘာသာကိုရောကနရဝတီထိုင်း၊ကရင်ကိုရောကရင်သတင်းစင်၊ချင်းဘာသာကိုရောချင်းဝေါ်နဲ့ခေါနုတုံသတင်းဌာန၊မွန်ဘာသာကိုရောမွန်သတင်းအေဂျင်စီ၊ရခိုင်ဘာသာကိုရောနရင်ကြာသတင်းဌာနနဲ့ရှမ်းဘာသာကိုရောရှမ်းတန်တော်စင်သတင်းဌာနတို့ကနေသူ့ရဲ့အလိုက်တိုင်းသားဘာသာစကားပြောမြန်မာစာတမ်းထိုးနဲ့တင်ဆက်ပေးနေတာဖြစ်ပါတယ် ยีจีเหรอป่ะตะยินดาบาตาเนี่ยสู้กะยินปีเนี่ยด้วยกะยินสกาอ่ะยีจีดิโลกะจินปีเนี่ยด้วยกะยินสกาอ่ะยีจีပါတယ်ไอ้ดิอ่ะไตมัยยะคายงาสะมวนชาอกုံลงอะยีจีเดบาตาสกาဖြစ်ပါတယ်ไอ้ดิมีกินบาตาสกาเนี่ยเปียวပြီးมาตินเสร็จတဲ့เฉเนတွေဆိုတိတ်อะยีจีတယ်อายุก็ป่วยป่ะเนาะอายุก็ป่วยแล้วอายุอลุนเตียมาอะยีจีอะခုซื้อดิออนไลน์ ออนไลน์โปรแกรมนี่ก็ติดอยู่จีลาเลยบาบิโลเลยสรุปว่าดีโควิด-19ยอกาผิดลากระเดียออนไลน์ปูมาต้มลาได้อาชีนี้မျိုးผิดแต่เจ้าออนไลน์หาไม่ผิดไอ้เฉนนี้ผิดได้ที่อาสีเซนหา2025ปีมาสัตว์เต็งเกราผิดปีနိုင်ငံတကာအဖွဲ့အစည်းတွေကပံ့ပိုးကူညီပေးခဲ့တာပါဒီလိုမျိုးနှစ်ရှည်လာများတိုင်းသားတွေသူတို့ဘာသာစကားနဲ့တင်ဆက်လာတဲ့တိုင်းသားဘာသာစကားရုပ်သံအစီအစဉ်ကတော့ အခုလိုမျိုးဆက်လက်ပြီးတော့မပြတ်မကွက်ထုတ်လွှင့်နိုင်ဖို့အတွက်လဲအကူအညီအထောက်ပံ့တွေလိုအပ်နေတာဖြစ်ပါတယ်ဒိုနာတွေအလူရှိနေအနေနဲ့ဒီဟာမပြတ်ပဲနဲ့ပြန်လွှင့်စေခြင်းနဲ့အဲကျွန်တော်အနေနဲ့လဲလွှင့်စေခြင်းပါတယ်ဘာလို့လဲဆိုတော့လူထုနဲ့ထိဆက်မှုဟာဒီဟာပဲရှိတယ် print media အခုအချိန်မှာတအားခက်ခဲလာပြီဒါကြောင့်အွန်လိုင်းတီဗီအွန်လိုင်းအစီအစဉ်တွေအတိတ်အရေးကြီးလာတယ်ဒါကြောင့်ဒီဟာဒီတော့ရှက်ဆက်ပြီးမှလည်းလုတ်ဖို့လိုတယ်ဒါကြောင့်လည်းဒိုနာတွေအနေနဲ့အလူရှိနေနဲ့နည်းနည်းတော့ဒီဟာကိုဆက်လက်ပြီးမှကူညီပေးဖို့လိုတယ်ဆိုတဲ့ဟာကိုကျွန်တော်တင်ပြလိုပါတယ်2025ပြည့်နှစ်နိုဝင်ဘာလ10ရက်နေ့မှာကျင်းပမဲ့အထွေထွေရွေးကောက်ပွဲမှာကချင်ပြည်နယ်အတွင
ပြောပါရစေအဲ့ဒီတော့ကျွန်တော်တို့ရဲ့ပါတီပေါင်းကခမန်းကြီး18ပါတီရှိပြီးအဲ့ဒီထဲမှာတော့တိုင်းသားပါတီက7ပါတီရှိတယ်လို့ပြောပါရစေဤနေ့ထဲမှာဘောနော်လူနိုင်ငံရေးပါတီပေါင်းအလုံးပေါင်း22တခုရှိတယ်22တခုမှာပါတီ၃ခုကတော့နိုင်ငံရေးပါတီများမပုံနေတဲ့ဥပဒေအရ၃နှစ် ยายีเยสายท่าเลยป่ะเนาะยายีเยสายท่าเนี่ยเราจะเราเสร็จๆปาร์ตี้จันเนี่ยไอ้เสร็จๆปาร์ตี้เนี่ยมามาจาดีกันเสร็จไปอ่ะเราดูနိုင်ငံရေးပါတီတခုကိုတော့နိုင်ငံရေးပါတီအဖြစ်ကျွန်တော်တို့ဖြတ်သိမ်းလိုက်တယ်ဖြတ်သိမ်းလိုက်တယ်တော့ကျွန်တော်တို့တော့တော့18ခုနှစ်ပါတီจันเนี่ยအဲ့တော့ไอ้18ခုနှစ်ပါတီမှာတိုင်းရင်းသားပါတီကျွန်တော်တို့10ပါတီလောက်ရှိတယ်ပြီးရင်ကျွန်တော်တို့ဂျန်နဲ့
party yaro kono kono party lau shida bu no. Ai eri de mama chenu kine chizai taena party yaro chenu lu ngah lau shida. ကချင်ပြည်နယ်အတွင်း2021ခုနှစ်ပါကဲတဲ့အထွေထွေရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ခြင်းမရှိခဲ့တဲ့ပါတီအသစ်တွေလည်းဒီနှစ်2021မှာပါဝင်လာတာတွေရှိတယ်လို့ဦးထွန်းအောင်ခိုင်ကဆက်ပြောပါတယ်။ကျွန်တော်အရင်ကကချင်ပါတီတွေကကျွန်တော်ဒီကြားနာမည်တွေနဲ့သူတို့ယက်တည်ခဲ့တယ်။အဲဒါပေမဲ့ရွေးကောက်ပွဲမှာတော့သူတို့ဝင်ပြိုင်ခဲ့တာပေါ့။ဒါပေမဲ့အခုချိန်မှာကျတော့သူပါတီရဲ့ပေါ
ဒီနေ့ကျွန်တော်တို့ပြည်နယ်လုံးအတိုင်းအတာအနေနဲ့မဲပေးပိုင်ခွင့်ရှိသူကတော့ 2015年咯，当打你呢，没被办过，是独家咯。那套三阿龙阿特，那等于就多了嘞，路来塞表吧嘞。没被过，是啊，这几年路里呢，那库利是，这种，三等于呢，古当不完整了，这种是吧？那多大嘞？现在套三阿？那套三阿是等于困难当中是啊不？ 那场那些别人诺文巴拉事业内嘛，金巴妹，阿退退越搞怪，我要身边咱们南安一巴地瑞，特地包括了古斯莱瑞，奶奶古斯莱老阿米先瑞古罗，就来了那些人家杀定个，顶对那边，那么奥格斯拉困难人内闹松差比罗被捕破，比方说越搞怪，高明星啊，特别差巴嘞，那场那些人家金巴给了越搞怪古罗诺文巴拉困难人内嘛，金巴给比。 那场生啊，越搞越孤独。诺文巴拉事业内嘛，真把开把嘞。那场生啊，越搞越慢。那场得势越搞越孤独，特别冒开嘞。民主党、democracy、阿派州、NLD、巴蒂加、文耀、新疆、隔壁，那也是给了咱，那些所有单位我摊上你了，别把嘞说。 สิ่งโอ้จิ๋วอาเป็นนี่เลยมีบาปดูบ้างส่วนหลังจะมีจ้าบ้าเสียชีวิตน่าจะเป็นดีลูกใช่ไหมสามีจิ๋วจะพูดได้ตรงนี้ที่เด็กเป็นสิ่งโอ้ยันน่าคุ้มอยู่บ้างเช่น